င်္ဂလာပါအကျွန်တော်တို့ရခိုင်အစီအစဉ်အနေကိုဆိုပါရစေအေးအစီအစဉ်ကိုနရင်းစရာတတော်ဌာနကတွန်ဆာပေးနေကြထိုက်ပါရစေအစ်ဒီဘန်တွန်ဆာပေးလောက်ဖို့တတော်တီကရခိုင်လူမျိုးတို့ဤမဟာမေမုနိဖရာမှာရွှေရှားခေါက်ကိုတာမတ်ပေးဖို့ဒေသခေတီကအစိုးရကိုလာမယ်ရီထိုးတောင်းဆိုဖို့စီစဉ်နေခဲ့ပါရစေရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ဖို့တော့ဂျန်သိမ့်ဘောက်ခနိုင်တောင်းကျော်ကိုအသွန်ပူလာဖို့လို့နေဇယ်ရီရန်ဝင်ကြီးဌာနဤပေထောင်စုဝင်ကြီးကစိုက်တွင်မှာပြောဆိုလိုက်ပါရစေဒီတတော်တီနဲ့အတူအခါစင်းဝန်ဆောင်မှုကောင်းရဲ့တတော်တီကိုတွန်ဆာပေးလာပါမယ်ကျောက်တော်မှာရှိတဲ့မဟာမေမုနိဖရာဆောင်တို့တော်ကိုရွှေကဲခေါမပူပူကိစ္စဆိုရခိုင်ပြည်နယ်အစိုးရအဖွဲ့ဆုံးဖြတ်ချက်နဲ့တာဆိုင်ရလို့ဖရာကောဘောကအဖွဲ့ကပြောလိုက်ပါတယ်ရခိုင်တိုင်းရင်းသားတို့၏အထွေအမြတ်ထရီမဟာမေမုနိဆောင်တို့တော်ကိုဖရာပူတို့ကရွှေကဲပူဇော်နေခဲ့တဲ့အတွက်လာရှိမှာဆောင်တို့တော်၏ရုပ်သံတန်ဆောအယောင်ပိုင်ပီဘရမုံမရှိဘဲရွှေတုံးရွှေခေပိုင်ဖိုင်လာနေပါတယ်ယောင်ကောင်ဖရာကိုရွှေစားလို့ကဲခွန်မပြုဖို့ဒေသခံတို့ကတောင်းဆိုနေခဲ့စုံနဲ့ပယ်ဆက်လို့ကောဘောကအဖွဲ့ကအခုပိုင်ဖရီချွန်ရှာပြလိုက်ဆိုပါကျွန်တော်တို့ကဒီဖရနာကိစ္စနဲ့ပဲတယ်လို့ဒီဘက်ဒီကျွန်တော်တို့ဒီနိုင်ရတော်အပိုင်းလေးကောင်ကျွန်တော်တို့ဒီရှေးဟောင်းသုတေသနအပိုင်းလေးကောင်ကျွန်တော်နိုင်တိုင်းကျွန်တော်တို့မှာရှေးဟောင်းသုတေသနပိုင်ဆိုင်လေးတော့ဒီကျွန်တော်တို့ဗုဒ္ဓဘာသာလူမျိုးတိမှာအဆွေလဲတခုရှိပါရဲ့မအဆွေလဲရှိခါကျွန်တော်တို့ကရွှေချလာတိလာဆိုတိကိုကျွန်တော်အရှာတိရွှေချလာတော့ခါဒီအမျိုးသားလက္ခဏာတိဒီပိကေတိပြပောက်တော့ဘူးရှိဖို့ဆိုကေကျွန်တော်ကအနေနဲ့ဘလောက်ပါမှန်စီတိုင်အောင်လေးတော့အဲပိုင်းကရှင်ဝသုတေသနအပိုင်းရေနောက်ပြီးသာသနာပိုင်းပိုင်းရေသာသနာရေးဝင်ကိဌာနအပိုင်းရေနောက်ပြီးကေကျွန်တော်တို့ဒီဟိုအန္တပိုင်းကျွန်တော်တို့ဝင်ကိချောရခိုင်ပင်တဲ့ဝင်ကိချောအပိုင်းရေနောက်ပြီးလူမုံကွန်ရအဖွဲ့တိအစည်းအဝေးတစ်ခုလုပ်မနာအရှောင်းရှားသောင်းမရှားသောင်းကိုဆုံးဖက်ချက်လုပ်ပြီးတော့ခါပို့လို့တောင်းတာပါဘို့သောသော်လေးကျွန်တော်တို့ပို့လို့စကားတော့ခါဒီဘရော့ကိုရွှေမချရာဆိုပဲလေတော့ကျွန်တော်ကအဆိုင်လာရှာရခဲ့တဲ့တော်နဲ့ဒီဘရော့ကိုကျွန်တော်တို့ဒီမုံလာလက္ခဏာမပြောင်းအောင်ပညာရှောင်းတင်းနဲ့ဥမာဆင်လိုက်ဒဂရီတို့တို့မှာခနိုင်တဲ့ဒဂရီလောက်ကျွန်တော်တို့ငုံမုံလာတော့အောင်ထိပညာရှောင်းတဲ့တမိကြီးကျွန်တော်တို့ဒီရွှေတိကိုသုံးတောင်ရှောင်းလောင်းပြီးကြီးဆောင်းလောင်းလို့ပယ်လို့ရှာဖောက်ပြီးတော့ခါဆိုင်လေးလျှောက်သာပြောလေးဆွေသာဆိုသဘောဖိုက်လာနိုင်ပါတယ်အခုပိုင်မဟာမရမုနိဆောင်းထုတော်ကိုရွှေကဲခွန်ကိုတာမလိုက်ပြီးဖို့ဒေသခံတို့အနေနဲ့ပြင်းရဆူရဘောက်ကိုလာဖို့အပဲထစ်မှာလာမဲရီထိုတောင်းဆိုလာဖို့ကိုလေမေလာ20ကိုရနီညစာပိုင်းကကျောက်တော်မြို့ခင်တို့တွီးဆုံဆွေးနွေးဆုံးဖြတ်ထားခဲ့တယ်လို့စီစဉ်သူတယောက်ဖက်တဲ့ကျောက်တော်မြို့ခင်ကိုဇော်ဝန်းကပြောပါရယ်အခုပိုင်တောင်းဆိုရှာကိုပြင်းရဆူရနဲ့အဆုံးမပြေခဲ့ပြေထောင်စုအဆူရဘောက်ကို direct တောင်းပြတောင်းဆိုလာဖို့သိလို့လေစီစဉ်သူတို့ကပြောပါရယ်အေးဘယ်တခြားသူကအခုရှာရသူကလူကီသဘောရာရန်တို့ကလူကတူသဘောတို့မဟုတ်လေလူကတူသဘောတို့မထမ်းလောကတရာလို့သူတို့ကတည်းကဘာသာမှရွှေရှားရဖို့တော့မရှိဘူး။ဒီကဒီလူကြီးအလိုရာလည်းမရှိတော့ဘူးကွာ။ရွှေရှားတဲ့ဘက်တလူကနောက်ထပ်ပြောရဘူးဆိုတာပြောရဖို့လေ။ဘာသာမှရွှေရှားတဲ့သူကကောင်းပုံတော့မတွေ့။ဘာလို့တော့ဒါဆိုကဒီလူကြီးအယူဆသတိရရှိတိကကြာ။ဘာလို့ဆိုမလဲမပါ။ဘာလို့ဆိုမလဲငါမှရွှေရှားရဖို့ဘာလို့ဆိုမကွာ။မဟာမရမုန်ဆောင်းထုတော်ကိုအခုပိုင်ရွှေကဲခွန်ဆာလို့ပြိနေဖို့သိဆိုကေနောက်နှိုက်ပေါင်း90လောက်အကရာမှာဆောင်းထုတော်ရဲ့ရုံဆောင်းသတင်းပြောက်ကွေပြိကေရှင်းပြင်းနေထေကအွန်လီဖောင်တော်ဦးဖရာဆောင်းထုတော်ပိုင်ဖိုင်လာလီဖို့ဆိုကိုလေဒေသခံရူကစူရင်နေခဲ့ပါတယ်ဘွားဘအနေနဲ့ပေါ့လို့ဆိုတာတော့ခါဘွားဘကသည်ဖရာကိုစောင်းလျှောက်တယ်ဖရာကိုကျွန်တော်လူရဲ့တေကျွန်တော်ဒီဝေယဝိုက်စိတ်ကိုဝေယဝိုက်စိတ်ကိုထိသိစောင်းလျှောက်တယ်ဟာဘွားဘကဖိုက်ပါလို့ဒီကျွန်တော်ဒီရွှေရှားဘက်ကဆိုင်ပိုင်တယ်လို့မရှာရရှာရဆိုအပိုင်းကိုစုံဖက်ချက်မပေးနိုင်ပါဥမာ the problem ဆိုကေဥမာလူတယောက်ရောင်ဖက်မှာရွှေရှားမှနေပြီးကေရော့ကကောင်းဖို့လို့လာတဲ့ခါသူကရွှေမရှားဆိုပြီးသူခန်စားရှက်ပြီးတော့ပန်းပတ်ပြီးကေဒါပြဿနာဒီဖိုက်လာနေပါတယ်ကြောက်တော့နဲ့ကျွန်တော်ပေါ့စားတော့ခါဒီဖရော့ကိုငုံငုံလာတော့အောင်လေးတော့ပညာရှင်နဲ့လုံသွားတယ်နောက်ပြီးရွှေရှားဖို့ဆိုလည်းမတော်ဆောင်ပါလို့ပေါ့လို့ပါနိုင်ပေါင်းအမြော်ဂရီရွှေကဲခွန်ပြည်လာရီကိစ္စကိုတာမရိုက်ပိတ်ပုံဖို့ဆိုစွာကလည်းလာရှိဝန်ကြီးချုပ်ဦးညင်ဘူးကောင်းဆောင်ရဲရခိုင်ပြည်နယ်အစိုးရအနေနဲ့စိန်ခေါ်မုံတစ်ခုဖိုင်နေပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ပြည်နယ်အစိုးရအနေနဲ့တစုံတရာမဲရှာပူပရော့ဆိုထားစွာမရှိသေးပါ။မဟာမရမုန်ဤဖရဆောမဟာသာကရိုက်တရနစီသုံးခုနိုင်မှာမဲဆောဖရဆောင်ရခိုင်ပြည်ကိုကရော့ရောက်လာတဲ့အခါရခိုင်ဘရွန်စင်တာသူရိယာမွေတောင်းဆိုရှာကောင်ဖရဆောင်ဤရွန်ငွေတော်ခနိုင်အောင်နဲ့သွင်းလုတ်တော်မုန်ခါရဲရှေးဟောင်းဆောင်းထုတော်တစုဖိုက်တယ်လို့ရခိုင်သမိုင်းတီကဆိုပါရယ်ရခိုင်ပြည်နယ်မှာပြိခရရဲ့နိုင်ကအောက်တခွေသုံးသောဖော်နိုင်မှုပြည်နောက်ပိုင်းရေနာထားခရပြည်တော်ရေကောင်းခရီးစဉ်တီကိုပြန်ပြိကေပြိစင်းနိုင်မှုစီစဉ်နေရလို့ရခိုင်ပြည်နယ်အစိုးရအဖွဲ့ရဲဆိုင်နယ်လေဘယ်စတဲ့ရင်ဝင်ကြီးကပြောပါရယ်
မေလာသုံးစီရာနေနင်းခွန်ပိုင်ကစိုက်တွေမျိုးသွန်ဖို့စိတ်ကဲမှာရှိရယ်ပရီဒွန်ရီဂရောင်းပိုးဆောင်ရီဓမ္မာရုံမှာပြုလုပ်တဲ့မူကရိုကာလာရီဂရောင်းပိုးဆောင်ရီကနေဘေကွန်လုံခုံမုံအသိပညာပေးဟော့ပရဝေးမှာဝန်ကြီးကအခုပိုင်ပရော့ဆိုလိုက်စော်ဖိုက်ပါရယ်ဒီရင်းရောင်တင်ပိုးဆောင်ရီရေရေလေးနဲ့အောင်တော်သုံးချစ်စင်ချစ်ပေါ်ပြီးတဲ့နောက်မှာရန်လာထားခဲ့ရတဲ့ရေချောင်းကြီးစင်ပြတ်ပြတ်တဲ့စစ်တွေရစ်တော်ဘူးတီတော်ကြီးစင်စစ်တွေပုံသားကျောင်းမြောက်ကြီးစင်တွေကိုပြန်ပြီးတွင်းစင်တွေကြီးတောင်ကောင်းမှန်အောင်ကြီးစင်ကိုလည်းပုဂ္ဂလိကရေရင်ပိုင်ဆိုင်ကြားခံသူဆက်လက်ပြေးဆွေးပေးနိုင်ရဲ့အတွက်စီစဉ်ဆောင်ရွက်ပြီးစစ်တွေရေကုန်ကြောက်တောင်ကောင်းကြီးစင်ကိုတ냐ဝတိရေရင်သုံးစီးအနက်ကနေပြီးတော့တစည်းကိုအကြီးစားပြန်ကျင်းစင်မွမ်းလာပြီးတော့အစားဖို့ပြေးဆွေးနိုင်ရေးပြေးဆွေးပြီးရေရင်လမ်းရောက်ကလေးရောက်လုံးကျုံစိုက်ချရတော့ရေလမ်းကြောင်းကြောင်းရွေးချယ်သနာခြင်းတို့ကိုဒီကြောင့်သူ့ပို့ဆောင်ရေးနဲ့ဆက်သွေးဝင်ဒီကဏ္ဍကဆောင်ရွက်ရရှိပါတယ်ရခိုင်ပြည်နယ်မှာ2015ခု၌မဲလာဆေးသုံးရနှင့်ကကြောက်ဖြူစိတ်ကင်းကနေစိုက်တွေကိုထောခေါ်လာတဲ့အောင်တခွင်သုံးသွန်ဖော့စော်ပေါ်လီအထက်မှာဝန်ခေါင်ပေါက်ပနာရီဝွန်စော်ကနေသွန်ဖော့တစည်းလုံးနိုင်မြုပ်လက်ခါရပါတယ်ယွန်ဖရိုက်စင်ဂရောင်းခရီးစဉ်နှစ်ရာလောက်တည်ဆုံခါရရတဲ့အတွက်ရခိုင်ပြည်နယ်ဤအဆိုးရောဆုံးဝန်နေစရာကောင်းတွေဖရိုက်ရတခုဖိုက်ခါရပါတယ်ယွန်ဖရိုက်စင်ဖိုက်ပေါ်ပြီးရနောက်ပိုင်းမှာဂရန်ခိုင်မုံမရှိတဲ့ပရီဒွန်ရီဂောင်းပိုင်သွန်ဖော့တီကိုပရန်လုပရွန်ဆွန်မုန်တီပြုလုပ်ခါရရတဲ့အတွက်အခုပိုင်ခရီးစဉ်တချို့ရေနာနေရစော်လေးဖိုက်ပါတယ်အောင်တခွင်သုံးသွားဖို့နိုင်မလို့ပြည်ရနောက်ပိုင်းမှာရခိုင်ပြည်နယ်ထက်ကသွန်ဖော်စီခရီးစီတီအနေနဲ့ဟောင်းနွမ်းစုပရက်သဲနေတဲ့ပြည်တွန်းရီကောင်ပိုင်သွန်ဖော်တီနဲ့ခရီးလာလာတာဖို့ဆိုကိုစိုးရင်လာခဲ့ပါတယ်ရေကလေးအခုလရှိမှာသွန်ဖော်တီဂရန်ခိုင်မုံကိုရပရက်ဆိုင်စီမုန်တီပြုလုပ်ထားတဲ့ဖိုက်တဲ့အတွက်စိုးရင်စရာမရှိလို့လေရခိုင်ပြည်နယ်ပြည်တွန်းရီကောင်ပို့ဆောင်ရေးဦးစီးဌာနတာဝန်ရှိသူတွေကပြောပါတယ်ဟုတ်ကျွန်တော်တို့ကအဲ့မှာတနည်းတစ်ကြိမ်ဟိုကျင်းတင်ပါတယ်ခင်ဗျနှစ်ပတ်လည်ကျင်းတင်တာပေါ့ကျင်းတင်တဲ့အခါမှာကျွန်တော်တို့အကောင်လုံးအကြီးစားမွမ်းမံပြင်ဆင်တာပေါ့ကျွန်တော်တို့ဒီဟိုဟာတွေကြတော့ရိုးရိုး maintenance လေးတွေကြတော့ပုံမှန်လုပ်သွားပါခင်ဗျာကျွန်တော်တို့အတန်းကြီးခောက်ဆေးသုပ်ဒါမျိုးလေးတွေပေါ့အဲပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီ safety နဲ့ပတ်သက်ပြီးတော့ equipment တွေကိုစစ်တယ်စစ်ပြီးတော့ကျွန်တော်တို့ကဒီတခြားလိုအပ်တဲ့ပံ့ပိုးမှုတွေကိုလည်းကျွန်တော်တို့အများနဲ့လုပ်ပါတယ်ခင်ဗျာစက်ခံမှုနဲ့ပတ်သက်ပြီးတော့တန်တရားဖြစ်ပေါ်ရာအကြောင်းတစ်ခုမှမရှိပါဘူးကျွန်တော်တို့လည်းအများနဲ့စစ်နေတယ်ပြီးတော့နောက်တစ်ခုကနှစ်တစ်ကြိမ်ပုံမှန်ကျင်းတင်နေတာဖြစ်တဲ့အတွက်ဒါသင်္ဘောတွေကအင်တန်စိတ်ချရတဲ့သင်္ဘောတွေလို့ကျွန်တော်အားမခံပါဘူးဇာနိုင်ငံမှာလေအဆုံးမပြုရဲသင်ရှိတီတားနေရဲသွန်ဖော်အဟောင်းတီကိုရခိုင်ပြည်နယ်မှာစားလို့အဆုံးပြုခွန်ပြိနေဖို့သည့်ဆိုကေအောင်တခွင်သုံးသွန်ဖော်ပရိုက်စင်ပိုင်အန်ဒရီဆူတီစားလို့ဖရိုက်လာဖို့ဆိုဖရိုက်တဲ့တော့ဒေရှောင်းကိုလာရှိအစိုးရအနေနဲ့အလေထားစိုင်းစားပြီးဖို့လိုရဲလို့လေဒေသခံတွေကသုံးသက်နေခဲ့ပါတယ်ရခိုင်ပြည်နယ်ထိကကြောင်းစုကြောင်းသားတီကိုအင်းနိုင်ကြောင်းအဲဆော်မှာကြောင်းဝန်ကြီးပီဇာမလို့ရဲအပေါ်ထောက်ပံ့မှုတီတောင်ပေးထားပါတယ်ရောရှောင်းကိုနိုင်စင်နဲ့တက်ပြုလုပ်လာဖို့လို့ရခိုင်ပြည်နယ်ပညာရေးမြန်ကရီမွန်ကပြောပါတယ်လရှိကြောင်းဖွန်ရာတီမှာရခိုင်ပြည်နယ်ထက်ကကြောင်းသူကြောင်းသားတီတော့ရခိုင်ပြည်နယ်ပညာရေးဌာနတာဝန်ရှိသူတို့ကဇာပိုင်မျိုးအဆောင်ပြောင်စီမံထားပါရလေဆိုစွန်းနဲ့ပယ်သက်လို့မေလာ30ရက်နေ့ကနရင်စရာသတော်ဌာနနဲ့စီစဉ်တွေးဆမိန့်မန့်ဆော်မှာညင်ကရရီမုံကအခုပိုင်ပရော့ဆိုလိုက်ဆော်ပါကျုံမလောက်ဆော်အလုံးပြီးလေကျုပ်တက်လာတယ်ဘုံလေးဆော်လို့ဘုံလေးဆော်ပြီးရဘလာဆော်လို့ဘလာဆော်ပြီးရဟုတ်တယ်မလဲအေးဟိုဝက်စုံလို့ဝက်စုံပြီးလေနောက်တစ်ခုကကျုံမှလွက်တည်ကိစ္စတည်းရှိပေါ့နော်ဟိုမှာဇာဝကိုစေကိုကိစ္စဟိုကိစ္စဧကိစ္စကျုံတို့လီမိုးစားတည်းရှိလေကျုံတို့ကျုံဆိုတော့ကျုံအတွက်ကျုံတို့ဒီဘကားရရခါဆိုရေအခုကောက်ဖို့မလိုလေပြီးထားတယ်နောက်ငကန်တော်ရဲ့ချက်တော်မှုပေါ်ပါမလို့ပြီးလာအောင်ပေါ့နောက်မနေ့စာတို့ကျွေးဖို့နေ့လေစာလေကျွေးဖို့တော့လူကြီးဒီကတွေ့ရှင်နေကန်တွေပါဘလောက်ကုန်ဖို့နော်ကျောင်းသူကျောင်းသားဒီနဲ့ကျောင်းသားမိန်းဖါတို့အနေနဲ့ကျောင်းလာဧတေအခါဝန်ထုံးဝင်ဖို့မဖိုက်အောင်တော့အခုပိုင်ပြုလုပ်ပြီးနေဆိုလေဖိုက်ပါရယ်ပြောင်းလဲလာတဲ့ခိုင်စနာအရာအခုပိုင်ပြုလုပ်ပြလိုက်ဆိုရဲကြောင်းသူကြောင်းသားတီအတော်တော်မကကြောင်းသားမိန်းဖတီအတော်လေးပိုလို့အဆောင်ပြေလာရဲလို့ဆရာဆရာမာဒီကသုံးသက်ခဲ့ပါတယ်လူတန်းစားပေါင်းစုံရှိစော့ပါကိုကြောင်းသားမိန်းဖဆိုဆိုလေဖိသရှိလူရှိဖို့မရှိလူရှိဖို့အပြိတရာလုံးမတရာစားရတွေလာလုံလာစားလေးရှိပါဖို့လေဒီလာလုံလာစားမှဆိုကေကကျောင်းဝင်ရအကျန်ရောအကျန်ရောကျောင်းဆာမလုံစားကဆိုကလေးဝင်ကြည့်ရှိပါကရုပ်ပိုင်ဆိုကေခနိုင်လာပိုင်းတီကြောင်းသားဆိုမစုံနိုင်သေးပါဇာဘုဆင်ငွေစောမတဲနိုင်လူမမအဲနိုင်ပါလေရပါအခါခေတိရှိပါအခုဆိုကေကြောင်းသားလာအင်းင်းလာကြောင်းအဲလာခင်ပြေဆိုစောနဲ့အတူမဆိုတပိညင်ရောက်ပိုင်မျိုးအဲကြောင်းလာလို့အဲကဲပါမနဲ့ရခါခေမရှိပါတရားမလေးတော့ရောဒီစောကောင်းကျိုးပါတော့အကျိုးရှိပါမနဲ့ရောက်ပိုင်မျိုးအယောခေါဆိုကရောက်ပိုင်မျိုးပါလေကြောင်းတာရှင်နင်းပြေအမိန်ဖားကမတဲနိုင်လို့မအဲရသည်
ये बात मेरे खाके दी शिवा ले अगर सो गया चंदा दान मार खाके सो में शिवा भी लोलो से अयों सो गे अवे में शिलो शिडिगा मटाशा अगर सो इस दाबे बों सो सो चंदा बो तो लोलो से तसों लाऊका डोगे असुरा बा इमागा चंगा ने पिठाई डोने लोलो से डोगे तालु राबा ले Rakhine Pawan, Ramat and Nangeloma, Changtu Changzarigo, Milan Singaranima, Chang S. Salu Lakin Castle Pribige, Zuela Taranima, Chang Pon Light Fonkra Pinning Epe Pribare. This area on Wangitana and Nine, Rakhine Dow Pipu Dibenda Lima, Jenning Bankanai Dazo, Tonsi Labolo, this area on Wangitana, Pritamsu Wangi, Dudia Bushoki Rianga Probare. Rakhine Tingri Ishe Muna. When Pru Totari accounted for a Boho Comedy of Pui, Dudia Okada Pride, Nizeria Wangritana, Pritangzu Wangri, Dudia Bushogri Rione, Young Comedy of Pui on Wangri Dizo, Zenata Raninga, Saitrimro, Ultama Kemama, Rakhine Luturun and Tisunzoma, a good by Pro Solakasova. General Witanan in an arousal, Natal Sakoma, Jacobin and Kurelime, when you go to the moon, you saw him make a road way, reject the no Konadon Marango. Jarabi General Lunani, Sangyo Piro Makibare, Jabi, Talang, Indialare, Nuachi, Shi, Leve, General Tati, Jamu Widene, Taman, Sangyo Piro Makibare. Rakhine Prini Pemplu to Taboto, De Benanitima, Pritangzu Suraga, Jebilian Lisijo, Shata Pibi Pradeto, a good Jethimau Kanai Long Jore, Nizeria Wangritana to Kudiga, Rakhine Prinito, Sangra Pilabo, Rambung with Le Pipare. A good by Pitangzu, Wangri Ron and Tisong Soma, Rakhine Prini Sura Pui Pawo, Rakhine Prini Muni Tidiga, Tara Laget, Kozlediga, Tata Pemplu to Tarieto, Lue Shadibo, Tom Prat Tong Sulakabare. Tini, no, you have only, Amadan Livoni, but eh? Tayo, Liazana, Mumu Yagana, Ziloma Ganao, a senior, Pudel, Lokama, Tano, the Tami, Senna, Divo Melo, Tano, you sound by eh? And I know the Roro. ဘရောဒိုတင်ပြလို့ရတော့စိတ်ငြိမ်ရင်းနှံမှုမှုကြီးစုံလို့ပါတယ်ဒေတာဖွင့်ပြရတဲ့ပတ်သက်တဲ့ရခိုင်လူထုတို့ဤတောင်ပြတောင်ဆူရှာတီကိုပြည်ထောင်စုဝန်ကြီးတို့အနေနဲ့ရေဒိုရေရှိစီမံကိန်းတီဆွေးပြီးကေဆောင်းရောပြလာဖို့လို့လေပြည်ထောင်စုဝန်ကြီးတို့ကဂတိပီပရိုဆိုလာခခဲ့ပါတယ်ရောနေကတွေ့ဆုံပွဲကိုရခိုင်ပြည်နယ်စောရာဖွေးအပါဝင်ပြည်နယ်လွှတ်တော်ကိုယ်စားလှယ်တီဌာနဆိုင်
ရခိုင်စီစဉ်ကိုအပဲစဉ်စနေနေ့တိုင်းထုတ်လွှင့်နေတဲ့အစားလာပူတန်လာစီကိုရာတလုံးကလေးနေကနေစားပြီးကအပဲစဉ်တလုံးကလေးနေတိုင်းမိုးထခနိုင်နိုင်ရီစင်ကမင်းနဲ့ညစာကိုနိုင်ရီလေးစင်ကမင်းမှာပောင်းလေးတော်စားပြီးလာဖို့ဖိုက်ပါရယ်။ကျောင်းမြောက်ကြီးရှိခဲ့တဲ့မင်းခရပြည်သူညေကွန်မော်နမတီကိုကျေးဇူးအများကြီးတော်ပါရယ်။နောက်တစ်ပတ်အချိန်မှာပြန်ပြီးကြီးဆုံတွေ့ကြပါမယ်။